င်္ဂလာပါခင်ဗျာစံနှုန်းရဲ့ပတ်စင်တင်ဆက်ပြင်ကြဖြစ်တဲ့သူရရဲ့အဖျက်ဖက်စီစဉ်ကနေပြန်လဲကျူစလိုက်ပါတယ်ဒီတစ်ပတ်မှာတင်ဆက်ပေးသွားမယ့်အကြောင်းကတော့2024ခုနှစ်ရဲ့ပျော်ရွှင်ပွဲအကောင်းဆုံးကမ္ဘာနိုင်ငံများအကြောင်းကိုတင်ဆက်ပေးသွားမှာပါဒီနေ့ခေတ်ကမ္ဘာကြီးမှာမြန်မာနိုင်ငံပါဝင်နေရာဒေသအများစုကပျော်ရွှင်စရာတွေစိတ်သုံးနေပါတယ်ဒါပေမဲ့အကောင်းနဲ့ဆိုရှင်တွဲနေတဲ့လောကဓမ္မတာတိုင်းပျော်ရွှင်ပွဲအကောင်းတဲ့နိုင်ငံတွေကလည်းရှိနေစေပါစပေးတာအပါဝင်ကပ်ဘေးအမျိုးမျိုးနဲ့ရင်ဆိုင်နေရတဲ့နိုင်ငံတွေတော့ကတော့ဒီနိုင်ငံတွေကဂိမ်းမော့အားကြပြီးစိတ်ကူးညင်စရာဖြစ်နေကြပါတယ်အခုလိုအေဂျင့်ပျော်ရွှင်မှုတွေကိုပိုင်ဆိုင်ထားတာကဘယ်နိုင်ငံတွေဖြစ်မလဲဘလို့အကြောင်းရင်းတွေပေါ်အခြေခံပြီးသတ်မှတ်ထားကြတယ်ဆိုတာစံတော်ချင်းရဲ့ဒီတစ်ပတ်သုတရရဲ့အဖြစ်အစီအစဉ်မှာတင်ဆက်ပေးတော့မှာဖြစ်ပါတယ်နောက်နှစ်ခုနှစ်မှစတင်ပြီးကမ္ဘာအပျော်ရွှင်ပွဲအကောင်းဆုံးနိုင်ငံတွေကိုဆုံးဖြတ်သတ်မှတ်ဖို့ World Happiness Report ကစီးရင်အချက်လက်ဆိုင်ရာခွဲခြားစိတ်ဖြာမှုကိုအသုံးပြုခဲ့ပါတယ်။သူတွေဒီတွေကလွန်ခဲ့တဲ့3နှစ်တွင်ဝါရှင်တန်အခြေစိုက်နိုင်ငံဆောင်ခွဲခြားစိတ်ဖြာမှုနဲ့အကြံပေးကုမ္ပဏီ Gallup ရဲ့နိုင်ငံပေါင်း149နိုင်ငံမှပြည်စုံတဲ့စစ်တမ်းအချက်လက်တွေကိုလေ့လာသုံးသပ်ခဲ့ပြီးပြည်တွင်းဦးချင်း GDP လူမှုရေးဆိုင်ရာပတ်မှုမှုကျန်းမာတဲ့တက်တန်ပိုင်းကြားကိုယ်ပိုင်လွတ်လပ်စွာရွေးချယ်ခွင့်ရှိဝရလူဦးရေသရတရားထက်တမှုနဲ့ပြည်တွင်းပြည်ပအဂရိလိုက်စားမှုအဆင့်သဘောထားအမြင်စတဲ့တိကျမျိုးစား6မျိုးနဲ့စွမ်းဆောင်ရည်တွေကိုစောင့်ကြည့်စစ်ဆေးခဲ့ပါတယ်နံပါတ်1ဖင်လန်ဖင်လန်နိုင်ငံက2021ခုနှစ်အစီရင်ခံစာကိုအခြေခံပြီးဖြစ်နိုင်ခြေရှိတဲ့စုစုပေါင်းရမပေါင်း10မှ2မှ 9.84 နှစ်မှတ်နဲ့ကမ္ဘာအပျော်ရွှင်ဆုံးနိုင်ငံဖြစ်အစ်စ်သတ်မှတ်ထားပါတယ်မကြသေးခင်ကထုတ်ပြန်ကြရဖင်လန်နိုင်ငံကကမ္ဘာအဆင့်တစ်နေရာကို90%တိုက်ဦးဆောင်ထားရလဲဖြစ်ပါတယ်အစီရင်ခံစာပြည့်စုံသူတွေဟာဖင်လန်ရဲ့အားကောင်းတဲ့လူလူထောက်ခံမှုအပြန်အလှန်ယုံကြည်မှုဆိုင်ရာခံစားချက်တွေနဲ့တူနိုင်ငံသားတွေကနံပါတ်1နေရာကိုခိုင်မြဲအောင်ကူညီပေးဝန်တာမကပိုပြီးအရေးပါတာကတိုင်းနိုင်ငံလုံး COVID-19 ကပ်ရောဂါကိုဖျက်ချွာမှာအထောက်အကူဖြစ်စေခဲ့တာကချီးကျူးကုန်စရာပဲဖြစ်ပါတယ်ဒါ့အပြင်ဖင်လန်နိုင်ငံသားတွေဟာကိုယ်ပိုင်ရွေးချယ်권တွေကိုလွတ်လပ်စွာလုပ်ဆောင်နိုင်တယ်လို့အခိုင်အမာခံစားကြပြီးအစိုးရရဲ့အကျင့်ပြတ်ချစားမှုပေါ်တန်လျာအနေငယ်သာပြသခဲ့ကြပါတယ်။ဒီအချက်နှစ်ခုစလုံးကအလုံးစုံပျော်ရွှင်မှုကိုခံခံအောင်ပံ့ပိုးပေးပါတယ်။နံပါတ်1ဒိမတ်ကမ္ဘာပေါ်ကဒုတိယပျော်စရာအကောင်းဆုံးနိုင်ငံကဒိမတ်ဖြစ်ပြီးရမ9.63ညမှနဲ့ရပ်တည်နေပါတယ်။အပြောင်းလဲဖြစ်နေတဲ့ကိန်းလန်း6မျိုးရဲ့တစ်ခုစီတိုင်းအတွက်ဒိမတ်ရဲ့တန်ဖိုးတွေကဖင်လန်နိုင်ငံနဲ့အတော်လေးနှိုင်းယှဉ်လို့ရပါတယ်။တကယ်တော့ဒိမတ်ဟာနိုင်ငံသားဦးချင်း GDP တရားတရားထက်သန်မှုနဲ့အကျင့်ပြတ်ချစားမှုကင်းမဲ့တယ်လို့ထင်မြင်ချက်တွေအပါအဝင်မျိုးစားများစွာနဲ့ထိတ်ဆုံးမှဥဆောင်နေတဲ့ဖင်လန်ကိုတော့ကြော်ဖြတ်ပြီးမကြာမီခင်ကထိတ်တန့်နေရကိုရယူနိုင်စွာရှိကြောင်းထုတ်ဖော်ပြသခဲ့ပါတယ်။တော့ဆွစ်ဇာလန်ကမ္ဘာတရပျော်ရွှင်ပွဲအကောင်းဆုံးနိုင်ငံဖြစ်ဆွစ်ဇာလန်ဟာရင်းနှုံးမှတ်10မှတ်မှာစုစုပေါင်း 9.59 တမတ်နဲ့ရပ်တည်နေပါတယ်။ရေကူးရအဖြစ်ဆွစ်ဇာလန်ဟာအလွန်ကျန်းမာပြီးကမ္ဘာအဝလူမှုအနည်းဆုံးနဲ့လူသက်တမ်းရှိတဲ့နိုင်ငံလည်းဖြစ်ပါတယ်။ဆွစ်ဇာလန်ရဲ့အလွန်မြင့်မားတဲ့ဒွန်းမြလာစာဟာအမေရိကန်ပြည်ထောင်စုက85ရာခိုင်နှုန်းခန့်တာလွန်ပြီးထိပ်တန်း9နိုင်ငံမှာနိုင်ငံသားတဦးချင်း GDP အမြင့်ဆုံးဖြစ်ပါတယ်။ဒါ့အပြင်ဆွစ်ဇာလန်မှာရှိတဲ့လူအတိုင်းဝန်ရဲ့ခိုင်မာတဲ့နားလည်မှုနဲ့လုံခြုံပြီးတန်ရှင်းလှပတဲ့နိုင်ငံဖြစ်တယ်ဆိုတာသူ့ရဲ့စီးရင်ချက်လက်တွေကမှန်ကန်မှုရှိကြောင်းသက်သေပြနေပါတယ်။အိုင်စလန်နဲ့ဒိန်းမတ်တို့နဲ့တူဆွစ်ဇာလန်ဟာကမ္ဘာပေါ်မှာလုံခြုံမှုအရှိဆုံးနိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။နံပါတ်၄အိုင်စလန်နော်ဒစ်ကျွန်းနိုင်ငံဖြစ်တဲ့အိုင်စလန်ကတော့စုစုပေါင်းရမှတ်9.55နဲ့ကမ္ဘာပေါ်မှာပျော်ရွှင်မှုအရှိဆုံးစတုတ္တမြောက်နိုင်ငံဖြစ်သတ်မှတ်ခံရပါတယ်။ကမ္ဘာတော်ကပြောစရာကောင်းဆုံးနိုင်ငံ9နိုင်ငံနဲ့အိုင်စလန်ဟာလူမှုရေးအထောက်ပံ့ရရှိခံစားမှုအမြင့်မားဆုံးလည်းဖြစ်ပြီးဖင်လန်၊နော်ဝေးနဲ့ဒိန်းမတ်တို့တောင်သာလွန်နေပါတယ်။အိုင်စလန်ဟာဒဏ္ဍာရီပိုင်ဆိုင်မှုကမ္ဘာအဆင့်17တန်းရှိပေမဲ့ထိပ်တန်း9နိုင်ငံမှာဒုတိယမြောက်စေတနာထက်တာမှုအမြင့်ဆုံးနေရာမှာလည်းရှိပါတယ်။နံပါတ်5နယ်သာလန်ကျူးလဗန်ချစ်မဲ့လို့သူအများစုကဟော်လန်လို့လည်းလူသိများတဲ့နယ်သာလန်နိုင်ငံမှာရမ9.464နဲ့ကမ္ဘာပေါ်မှာပြည်စမမြောက်ပျော်ရွှင်မှုအကောင်းဆုံးနိုင်ငံဖြစ်ရပ်တည်နေပါတယ်။ဒါ့အပြင်နယ်သာလန်ဟာဘေးကမ်းရေရောမှုမှာအခြားထိပ်တန်း9နိုင်ငံထက်ရမှတ်ပုံမှန်မြင်ပါပြီးအကျင့်ပြတ်ခြားစားမှုကင်းမဲ့တာကိုလည်းအထင်ကြီးလောက်စရာဖြစ်ပြသထားနိုင်ပါတယ်။နံပါတ်6နော်ဝေး
ကမ္ဘာပျော်ရွှင်မှုအကောင်းဆုံးစက်ထမနေရာမှာရမ9.39နဲ့ရှိနေတဲ့နော်ဝေးနိုင်ငံသားတွေဟာအလုံးနဲ့သက်ဆိုင်တဲ့ကျန်းမာရေးဆောင်ရွက်မှုနဲ့အခမဲ့ကောလိပ်ကျူရှင်ပညာရေးစနစ်တွေကြောင့်သူတို့အစိုးရကကောင်းမွန်စွာဆောင်ရွက်မှုပေးနေတယ်လို့ခံစားကြရပါတယ်။နော်ဝေးနိုင်ငံသားတွေဟာတစ်ဖက်ပန်းမြ38နာရီအလုပ်လုပ်ကြပြီးအမေရိကန်ရဲ့တစ်ဖက်အပြင်ပန်းမြ 43.5 နာရီနဲ့နှိုင်းယှဉ်မှုကြားကျမ်းမာပျော်ရွှင်တဲ့အလုံးနဲ့ဝါဟန်ချက်ညီမှုကိုလည်းနှစ်သက်ကြပါတယ်။ဒါအပြင်နော်ဝေးမှာရာစုအဖြစ်ပွားမှုလုံးနေပြီးနိုင်ငံသားတွေကြားခံစားနားလည်မှုအားကောင်းတဲ့ဒုအတိုင်ဝန်တစ်ခုရှိနေတာကအဲ့ဒီထိပ်တန်းခုနှစ်နိုင်ငံနဲ့အတူညဝယ်ပါဆိုင်ထားတဲ့ရည်သွေးတည်ရလည်းဖြစ်ပါတယ်။နံပါတ်ခုနဲ့ဆွေဒင်ကမ္ဘာပျော်ရွှင်မှုအကောင်းဆုံးနိုင်ငံတသမာစစ်မှာရမှတ် 9.363 နဲ့ရပ်တည်နေတဲ့ဆွေဒင်ဟာအဆင့်အမြင့်ဆုံးမဟုတ်ရင်တော့တိုင်းတာတတ်မှတ်တဲ့အမျိုးအစားတိုင်းမှာအတော်လေးမြင့်မားမှုရှိပါတယ်။ဥမာအနေနဲ့ဖင်လန်နဲ့ဒိန်းမတ်တို့ပါဝင်တဲ့ကမ္ဘာတော်မှာရှိတဲ့နိုင်ငံ၄နိုင်ငံမှာလွှဲရင်ဆွေဒင်ဟာအကြီးအမြတ်ချစားမှုကင်းတဲ့ရမှတ်အမြင့်ဆုံးဖြစ်ပြီးနိုင်ငံပေါင်း149နိုင်ငံအနက်လူထုချင်း GDP မြင့်ဆုံးအဆင့်14နဲ့လူထုအသက်ရှင်တန်ဖိုးမျှော်လင့်နိုင်တဲ့ပန်းမြတ်တန်တန်အမြင့်ဆုံးထိပ်တန်း9နိုင်ငံထဲမှာအဆင့်4နေရာရှိနေပါတယ်။ဒီတစ်ပတ်ရဲ့သုတရေးရာစီစဉ်ကိုဒီလောက်နဲ့ပဲညနာပြပါလိမ့်မယ်။အမေပတ်ဒီမှာလည်းဒီတဲ့ပိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်လို့ဆက်မှကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။